မင်္ဂလာပါဒီနေ့သင်ပေးမှာကတော့ Graces Mathematics 1သင်္ချာအတွဲ1ရဲ့အခန်း1ကလေ့ကျင့်ခန်း 1.4 ကိုကြွဖို့အတွက်ဆရာမကသင်ပေးမှာဖြစ်ပါတယ်အဲ့တော့ 1.4 ကိုမသင်ခင်မှာ 1.4 နဲ့ပတ်သက်ရင်သိတဲ့အရာတွေကိုအရင်သင်ရမှာဖြစ်ပါတယ်အဲ့တော့ 1.4 နဲ့ပတ်သက်ရင်ဘာတွေသင်ရမလဲဆိုရင်အပြည့်အကိန်းများအတွက်ဖြန့်ဝေရာဂုဏ်သတ္တိကိုသင်ပေးရမှာဖြစ်ပါတယ်အော်ဒီနေ့သင်ရမှာကဖြန့်ဝေရာဂုဏ်သတ္တိပေါ့နော်ပထမဆုံးကသင်ခဲ့တာတွေကအဲဖလဲရဂုံတတိနဲ့ဖဆက်ရဂုံတတိကိုသင်ပေးခဲ့တာဖြစ်တယ်။အခုကဖြန့်ဝေရဂုံတတိ။အဲ့တော့တန်းနှစ်တိုင်တို့ကိုတဲ့အောက်ပါအတိုင်းစီထားလက်ရင်းနဲ့ရရှိမိအကွက်စုစုပေါင်းကိုရှာကြည့်ကြမိတဲ့။ဒီပုံကိုကြည့်လိုက်မယ်ဆိုရင်တဲ့ကျမတို့တန်းဆိုတာသိရနော်။တန်းဆိုတာကျမပြောတာပြီးသားတန်းတန်းလေးရှိကြတယ်ကတန်းဖြစ်တယ်။ဒါဆိုသူချင်းတန်းအနေနဲ့ကြည့်မယ်ဆိုရင်တန်းနှစ်တန်းသုံးတန်းရှိတယ်။ဒါဆိုသူက3တန်းတိုင်အနေနဲ့ကြည့်မယ်ဆိုရင်တတိုင်းနှစ်တိုင်းသုံးတိုင်းလေးတိုင်းရှိတယ်။အဲ့တော့ဒီပုံဒီသူ့ရဲ့ပုံစံက3တန်း4တိုင်းဖြစ်တယ်။ပုံ 1.4 က3တန်း4တိုင်းဒီပုံကိုကြည့်မယ်။သူ့ရဲ့တန်းကတတန်းနှစ်တန်း3တန်း3တန်းဖြစ်တယ်။တိုင်ကတတိုင်းနှစ်တိုင်းဆိုတော့2တိုင်းဖြစ်တယ်။ဒါဆိုရင်သူကကြတော့3တန်း2တိုင်းဖြစ်တယ်။ပုံ 1.5 က3တန်း2တိုင်းဖြစ်တယ်။ဒါ 1.4 ရဲ့3တန်း4တိုင်း 1.5 က3တန်း2တိုင်းဒီစမတို့ကသူတို့နှစ်ခုကိုပေါင်းလိုက်မယ်ဆိုရင်သူတို့ရဲ့ရလာလိုက်တဲ့တန်းနေတိုင်နေရဘလို့ဖြစ်မလဲဒီပုံနှစ်ပုံကိုပေါင်းဆွဲလိုက်မယ်ဆိုရင်ပုံနဲ့ 1.4 နဲ့ပုံ 1.5 တွင်ရှိသောအကွက်ပေါင်း 1.4 ရဲ့ 1.5 ရဲ့အဲ့မှာရှိတဲ့အကွက်ပေါင်းပြလားအကွက်ပေါင်းဒီမှာအကွက်ဘယ်နှစ်ကွက်ရှိလဲရုပ်တရက်ကြည့်ရင်လွယ်တယ်ပေါ့ဥပမာက1 2 3 4 5 6 7 8 9 10 11 12ဒီပုံမှာဘယ်နှစ်ကွက်ရှိလဲဆိုတော့12ကွက်ရှိတယ်လို့ပြောလို့ရတယ်12ကွက်ဒီမှာဘယ်နှစ်ကွက်လဲဟဲ့ဆိုတော့2ကွက်2ကွက်3ကွက်4ကွက်5ကွက်6ကွက်6ကွက်ရှိတယ်လို့ပြောလို့ရတယ်ဒါဆိုရင်12ကွက်နဲ့6ကွက်နဲ့ပေါင်း18ကွက်ပေါ့ဒါပေမဲ့ကျွန်တော်ဒါအကွက်လေးရငယ်သေးတဲ့ခါကျကျွန်တော်တို့ရည်လို့ရတယ်အကွက်တွေတအားများရင်ဆိုတော့မရည်နိုင်တော့ဘူးဟုတ်ပြီနော်အဲ့လိုမရည်နိုင်တာကျွန်တော်တို့ဘရုတ်ကလည်းဆိုရင်3တန်း4တန်းဆိုရင်ကျွန်တော်တို့ကအဲ့ဒီတန်းနဲ့အဲ့ဒီတိုင်နဲ့အဲ့ဒီ3နဲ့4နဲ့ကိုမြှောက်လိုက်ဒါဆိုရင်အဲ့ဒါဒီထဲမှာရှိတဲ့အကွက်စုစုပေါင်းရတယ်ကျမတို့1 2 3 4ရည်စရာမလိုဘဲနဲ့3 4 4 12ဆိုတော့ဒီထဲမှာအလုံးပေါင်း12ကွက်ရှိတယ်လို့နားလည်တယ်ဒါကြောင့်မလို့ကျမတို့က3တန်း4တန်းဆိုတဲ့3နဲ့4နဲ့မြှောက်လိုက်ဒါမလို့3အမြောက်4မမြင်နဲ့နော်3အမြောက်4တွက်နီးလေးပေါ့ပြီးတော့အပေါင်းဒီနှစ်ခုပေါင်းပါလေဒါကြောင့်မလို့အပေါင်းသူ့ကိုလည်းအဲ့လိုပဲကျမတို့2ကွက်2ကွက်ဆိုပြီးတော့6ကွက်ဖြစ်အောင်မရည်တော့ဘဲနဲ့3တန်း2တန်းမို့လို့3ရဲ့2ရဲ့မြှောက်လိုက်3အမြောက်2ဒါဆိုရင်လည်း3 4 4 12အပေါင်း3 2 6ပေါင်းလိုက်ရင်ဘယ်လောက်ပဲလဲ18ဒါဆိုရင်ပုံ 3.4 နဲ့ပုံ 3.5 မှာရှိတဲ့အကွက်စုစုပေါင်းသည်18ကွက်ရှိတယ်ဟုတ်ပြီနော်ဒါကဘလို့အခါမှာ3ရလို့ဆိုတော့တို့ဒီအကွက်တွေတအားများရင်မရည်နိုင်တော့ဘူးအဲ့ကြလို့ရှိရင်စမတို့ကတန်းနေတိုင်နေကိုဒီလိုမျိုးလေးပေါ့3တန်း4တန်းအဲ့လိုရေးတောင်းအောင်လေ့ကျင့်လိုက်မြဲပါတယ်နော်တန်း2တန်း3တန်းအဲ့လိုရှိပါရအောင်မယ်အဲ့လိုရည်ပွားလို့ရှိရင်အဲ့ဒီတန်းနဲ့တိုင်နေကိုမြှောက်လိုက်3အမြောက်4ဒါမှဆိုရင်3အမြောက်2ဒီလိုပြောတာအဲ့လိုမြောက်လိုက်လို့ရှိရင်အဲ့ဒါဒီပုံထဲမှာရှိတဲ့အကွက်စုစုပေါင်းရမယ်ဒီ3နဲ့2နဲ့အမြောက်မယ်ဆိုရင်ဒီပုံထဲမှာရှိတဲ့အကွက်စုစုပေါင်းရမယ်ပြီးတော့ဒီ2ကွက်ကိုပေါင်းမယ်ဆိုရင်စုစုပေါင်းအကွက်ဒီ18ကွက်ရလို့နားလေတယ်ဟောပြီဒါကစမတို့တန်းနဲ့တိုင်နဲ့ကိုနဲ့သုံးပြီးတော့သူတို့ရဲ့ထဲမှာရှိတဲ့အကွက်စုပေါင်းရှာတာ18ကွက်ရတယ်ဒါဆိုရင်တနည်းအားဖြင့်တဲ့သူကပုံ 1.4 နဲ့ဒီဟာပြောရနော်ဒီပုံလေးပေါ့ပုံ 1.5 ဆိုတော့ဒီပုံပြောတာဤထိတ်ဆုံးတန်ရှိအကွက်ပေါင်းသည်ဆိုတော့ဒီမှာထိတ်ဆုံးမှရှိတဲ့အကွက်ပေါင်းဒါက၄ကွက်ရှိတယ်ဒါ၂ကွက်ရှိတယ်ထိတ်ဆုံးတန်ရှိအကွက်ပေါင်းသည်၄ရပေါင်းနှင့်မြင်ရချင်း6ဖြစ်သဖြင့်ဒါက၄ကွက်ဒါ၂ကွက်ဆိုပေါင်းလိုက်ဘယ်လောက်လဲ6ကွက်အဲ့တော့6ဖြစ်သဖြင့်အတန်းတတန်းလျှင်6ကွက်စီရှိသောအတန်းပေါင်း3တန်းပါသည့်ပုံလေးစပြလိုက်တယ်နော်အတန်းတတန်းလျှင်6ကွက်စီရှိသောတဒန်းကို6ကွက်ရှိတယ်။ဘာကြောင့်လဲဆိုရင်ဒီမှာ4ကွက်ဒီမှာ2ကွက်ဆိုတော့သူတို့နှစ်ခုပေါင်း6ကွက်ရှိတယ်။အဲ့တော့တဒန်းကို6ကွက်ရှိတယ်။အတန်းပေါင်းပေါ့နော်။အဲ့တော့အတန်းပေါင်း3တန်းဒီမှာတဒန်းကို6ကွက်ရှိတယ်။တဒန်း6ကွက်ရှိတယ်။ဒီမှာနောက်ကတဒန်းကို6ကွက်ရှိတယ်။2တန်းရှိပါ යි ။တဒန်းကို6ကွက်ရှိတယ်။3တန်းရှိပါ යි ဒီလိုပြောတာ6ကွက်စီရှိတော့အတန်းပေါင်း3တန်းပါသည့်ပုံ 1.6 တွင်ဒီမှာပုံ 1.6 ဒီပုံပြောတာအကွက်ပေါင်းသည်ဘယ်လောက်ဖြစ်မလဲ။3အမြောက်6 3တန်း6တိုင်း3အမြောက်6ညီမချင်း18ကိုရသည်เนาะသူပြောနေတဲ့အတိတ်ပဲကိုကနားလည်ရမယ်အဲ့ဒါကဘာလဲဆိုတော့သူကဒီမှောင်သူတင်တဲ့သဘောထားကဒီနှစ်ခုကိုပေါင်းတဲ့အခါအကွက်ပေါင်းအောင်ပေါင်းတဲ့အခါဘယ်လိုပေါင်းအောင်လဲဆိုရင်
တို့ရဲ့တန်းနဲ့တိုင်တွေကိုမြှောက်ကြတယ်သူရဲ့တန်းနဲ့တိုင်တွေကိုမြှောက်တယ်ပြီးတော့ရှင်ပေါင်းလိုက်ရင်18ရတယ်ဟုတ်ပြီဒါဆိုရင်စမတို့ကနောက်တစ်ဆင့်မှာဒီကောင်ကိုနောက်တန်းနဲ့တွက်လို့ရတယ်ဒီနှစ်ခုပေါင်းဘယ်လိုတွက်လဲဆိုရင်တို့ဒီဘာတွေတူလဲဆိုရင်တို့မှာ3လို့ခေါ်တဲ့ဘေးနာတန်းနေတူတယ်ဒါမှမဟုတ်စမတို့ကတန်းနေတူရတဲ့ကြောင့်စမတို့ဒီဟုတ်ပြီ3တန်းရှိရမှတည်ကြပါဘာဒီမှာ3တူတဲ့တကြောင်3တန်းရှိရမှတည်ကြတယ်ဒါပေမဲ့အပေါ်ကမတူစမတို့ပေါင်းလိုက်4ရက်2ပေါင်းဘယ်လောက်လဲ6ဒါဆိုရင်အပေါ်မှာစမတို့ဒီဘယ်လောက်လဲ6တိုင်ဖြစ်အောင်ဆွဲရမယ်6တိုင်ဒီပြော6တိုင်ဒါမှမဟုတ်စမတို့ပြန်စဉ်းစားလိုက်တော့ဒီကောင်ဒီ3တန်းနဲ့6တိုင်ဖြစ်တယ်ဒီမှာ3တန်း1တန်း2တန်း3တန်းဒီမှာ6တိုင်1တိုင်2တိုင်3တိုင်4တိုင်5တိုင်6တိုင်ရှိတယ်3တန်း6တိုင်36 18သူလည်းဘလောက်ပဲလဲ18ရတယ်ဒါဆိုရင်18ရဖို့အတွက်တွက်တဲ့နီးကိုသူကတင်ပေးနေတာအဲ့နီးကနှစ်နီးရှိရလို့ပြောတာဟုတ်ပြီနော်ဒါဆိုရင်ထို့ကြောင့်တဲ့ဒီမှာနှစ်နီးကိုသူပူရေးပြလိုက်ပြီ3နဲ့4နဲ့မြောက်တဲ့3အမြောက်4အပေါင်း3နဲ့2နဲ့မြောက်တဲ့3အမြောက်1 3အမြောက်4အပေါင်း3အမြောက်1ဆိုတာဟာဒီမှာ3နဲ့တူတယ်နော်ဒါကြောင့်မို့စမ3အမြောက်ပြီးတော့ဂွင်းစားဆိုပြီးတော့ဒီအပေါ်က4ရဲ့2ရဲ့ပေါင်းလိုက်တယ်အဲ့တော့4အပေါင်း1ဂွင်းပိတ်ဟုတ်တယ်မလား3အမြောက်4ရဲ့3အမြောက်2ရဲ့ပေါင်းတာဒီမှာရှိရနော်3အမြောက်4နဲ့3အမြောက်2နဲ့ပေါင်းတာဘယ်လောက်ရလဲ18ရတယ်ဒါဆိုရင်3အမြောက်ခွင်းစား4ရဲ့ပေါင်း2 3အမြောက်ခွင်းစား4ပေါင်း2ဆို4ပေါင်း2ကဘယ်လောက်လဲ6လေဒီမှာ6ဒီမှာ6ဒီမှာ3အဲ့တော့3အမြောက်6လို့ပြောတာ3အမြောက်6ဘယ်လောက်ပဲလဲ18ရတယ်ဒါဆိုရင်နှစ်ခုလုံးပါရတာ18ရတယ်ဒီလိုမျိုးရှင်းလဲ18ရတယ်ဒီလိုရှင်းလဲ18ရတယ်ဟုတ်တော့ပြောချင်တာစမတို့အခုဖြန့်ဝေရကုန်သတ္တိကိုသုံးမှုတော့ तू อ่ะအခြေခံနေပြောပြနေတာဒါကြောင့်မလို့ तू อ่ะနှစ်မျိုးရှိတယ်ပုံစံနှစ်မျိုးရှိတယ်ဘယ်လိုဖြစ်အဖြေတူတယ်ကဲဒီမှာပုံစံမှတ်ထားနော်သုံးအမြောက်၄အပေါင်းခွင်းစားသုံးအမြောက်၂တို့နှစ်ခုရှင်းတာ18ရတယ်လို့ဒီတူနေတဲ့သုံးကိုအပြင်မှာထားပြီးတော့အမြောက်ဆိုပြီးတော့ပြီးတော့ခွင်းစားဆိုပြီးတော့မတူတဲ့၄နဲ့၂ကိုကြတော့ခွင်းထဲမှာထည့်ပေါင်းလိုက်တယ်ဟုတ်တယ်နော်သုံးအမြောက်ခွင်းစား၄ပေါင်း၂ပေါ့သူတို့ရှင်းတယ်ဘလောက်ပဲလဲ18ပဲရတယ်ဒါဆိုရင်သူတို့အဖြစ်နှစ်ခုတူတယ်ဒါဆိုပုံစံအမှတ်ထားနှစ်ကွင်းအထဲမှာရှိတဲ့ကဏ္ဍနှစ်ခုဒီမှာနှစ်ခုရှိတယ်အလုံးပေါင်းကဏ္ဍလေးခုပေါ့ဒီတကွင်းထဲမှာနှစ်ခုဒီမှာနှစ်ခုရှိတယ်အဲ့ဒီမှာတူတာကဘာလဲဆို3ဆိုတဲ့ကဏ္ဍကတူတယ်ဒါဆိုရင်စမတို့ကအဲ့3ကိုထုတ်လိုက်တယ်ဟုတ်ပြီနော်ပြီးတော့အမြောက်ဆိုတဲ့ကဏ္ဍကလည်းဒီကွင်းထဲမှာလည်းပါတယ်ဒီမှာလည်းပါတယ်ဒါမှမဟုတ်အမြောက်ကိုလည်းထုတ်တယ်3အမြောက်ဒါဆိုရင်ကြံသေးတာမတူတာကဘာလဲဆို4ဆိုတဲ့ကဏ္ဍရဲ့2ဆိုတဲ့ကဏ္ဍရဲ့မတူအဲ့ဒီမတူတာပြီးတော့အပေါင်းလဲရှိသေးတယ်ဒါမှမဟုတ်အဲ့ဒီမတူတဲ့နှစ်ခုကိုညာတော့ဂွင်းထဲမှာထည့်ရေးအဲ့တော့ဂွင်းစား4ပေါင်း2ဂွင်းပိတ်ဆိုပြီးတော့ရတယ်ဒါဒီပုံစံကိုပြောတာဒီပုံစံဟာဒါဖြန့်ဝေရကုန်သတ္တိကိုသူကအခြေခံအနေနဲ့ရေးရတာပြီးရင်ဆိုတော့ဆက်ပြီးတော့သင်မယ်အဲ့တော့ဥပမာအနေနဲ့9အမြောက်83ရဲ့နော်9အမြောက်83ဆိုတဲ့အဖြေနဲ့အဲ့တော့ဆီမတို့က9အမြောက်ခွင်းစား80အပေါင်း3ဆိုတဲ့အဖြေနဲ့ဟိုညီတယ်ဆိုတဲ့အကြောင်းကိုဆီမတို့လေ့လာမယ်။ကဲလေ့လာကြည့်အောင်။ရင်းဆုံးနေဆီမတို့ကဒီ9ကိုစိုက်လိုက်လေ9ပြီးရင်ဆီမကဒီ83ဆိုတဲ့ကဏ္ဍကိုဆီမခွဲထုတ်လိုက်မယ်။83ဆိုတဲ့ကဏ္ဍကိုဆီမကအစွန်းထွက်က3စွန်းနေတော့သူ့ကိုဆီမတို့80နဲ့3နဲ့ခွဲလိုက်မယ်။80နဲ့3နဲ့ခွဲမယ်။ဒီသဘောထားက9အမြောက်83ဝင်ဆီမတို့က9အမြောက်ဂွင်းစား80အပေါင်း3ရေးနေတာမှတ်ထားနော်9အမြောက်83မှာဆီမက9ဆိုတော့ဒီမှာ9ရေးတယ်ပြီးတော့ဒီနောက်ကိန်းဖြစ်တဲ့83ကိုဆီမတို့ကိန်းလုံးနှလုံးခွဲထုတ်လိုက်တယ်ဘာကိန်းနေလဲဆိုရင်သူတို့ရဲ့အစွန်းထွက်ဖြစ်တဲ့3ရယ်3ကိုဖယ်လိုက်တာဖယ်လိုက်တော့ခွဲတာပေါ့အဲ့တော့80နဲ့3နဲ့ဆိုခွဲလိုက်တယ်80ရယ်3ရယ်ပေါင်းလိုက်ရင်ဘယ်လောက်ပဲလဲ83ပဲလीအဲ့သူဒီပုံစံလေးဒီဘာကိုရေးရလဲဆိုဒီအနောက်ကပုံစံကိုရေးတာဒါ9အမြောက်ခွင်းစား80အပေါင်း3လို့ပြောတာပြီးရင်ဆရာမတို့ကဒါကတော့ဆရာမကပုံနဲ့ပြနေတာဒီ9နဲ့80နဲ့ကိုမြှောက်မယ်မြှောက်မယ်နော်9 80ပြီးရင်ဒီကောင်ကကြတော့ဒီအောက်ကကြတော့9နဲ့3နဲ့ကိုမြှောက်မယ်ဒါဆိုရင်9နဲ့80နဲ့မြှောက်တာက560 9ရဲ့3ရဲ့မြှောက်တာက21ရတယ်ပြီးရင်ဆရာမတို့အဲ့ဒီအဖြေနှစ်ခုပေါင်းမယ်ဒီ560နဲ့21နဲ့ကိုပေါင်းမယ်ပေါင်းတော့ဖြေဘလားလဲဆိုတော့581ရတယ်581ရတယ်เนาะ20ကြည့်တာเนาะအရှိယကဏ္ဍဖြစ်တဲ့9ကို9ပဲရေးတယ်နောက်ကိန်းဖြစ်တဲ့83ကိုနှလုံးခွဲလိုက်တယ်ဘာတွေခွဲလဲဆိုအစွန်းထွက်ကိုဖယ်လိုက်တယ်80ရဲ့3ရဲ့ပြီးလို့ရှိရင်အဲ့ဒီ9နဲ့80နဲ့မြောက်တယ်ပြီးတော့9နဲ့3နဲ့မြောက်တယ်ပြီးရင်ရတဲ့အဖြစ်နှစ်ခုပြန်ပေါင်းလိုက်တော့581ရတယ်ဒါဆိုလို့ရှိရင်အထက်ပါဥပမာများတွင်เนี่ย9တီပေါင်းရမိကိန်းများဖြစ်သော80နဲ့3ပေါ်သို့ဖြန့်ဝေမှုရှိကြောင်းတွေ့ရတယ်
đi bao nhiêu cái này bây giờ xí xe này tôm mà con này cái phèn bị nó mèo đi ra con này cái cụ đi ăn xí xe ô lên mèo đấy tôm lên mèo đấy để cho mồ lu con này đi bao nhiêu mì cái mèo phèn đó xí xe này tôm bao đồ phèn với mồ xí chang đuôi ra đi thua chả A con mà B con mà C rồi đi à bây cái mèo phèn chả lấy hiền A mèo quen ra B bao C quen bên nhím mèo chân đi D A đồ xù ra đi bao nhiêu mấy cái phim đẹp bên này xí bao mà bao lâu mà lấy phim với mưu sĩ làm sao thì mà được phim mì luôn phim mày, làm luôn nhím nhá chân số bì đó, A cái B ô lấy phim mì phim mày sao, A phim B, vậy nên là thì mà rồi, con nó sẽ phim sẽ bao, lưu biết là A phim B, bì đó à bao, D A D phim với mưu sĩ làm nó xí bao gọi là làm luôn C này lấy phim cái mày, A phim C phim ba đi, em bảo mày, A phim quen ra B bao C nhím quen bên nhím nhá chân đi. Quên ra A em nhau B quên bay A bao quên ra A em nhau C phía đi. Ee chắc của em nhau đi mà em nhau nó em nhau đi A bao bộ truyền thì mà A bao đi A bao nào đó A bao bộ truyền phiên huy giá thì hữu sự đi. Thôi cho thu công tất đi của A tu A phía phiên huy giá công tất đi của đi. Đã mô lô phiên huy giá công tất đi xu ra cả bảo vệ lệ xu hiến em nhau đi A bao bộ mà phiên huy giá của biểu trình hạ chế đề. Đã mô lô A em nhau xu đề đi mèo thả đề mèo kênh phía đề A đi B A bao C lưu khỏi đấy, bao kênh phía đấy B này C bao gồm phía mình rồi, làm nhau cả. Giờ mình A nhau quen ra B A bao C quen bên nhím nhau trên đi, quen ra A nhau B quen bên A bao quen ra A nhau C quen bên phía đấy. Mà xem mà cả formula bây giờ phía đấy, ai formula bao lưu khỏi đấy rồi, phía ngoài nhà công tác đi lưu khỏi đấy. Đó rồi, thì mà rồi xin xem mà được, con nít nhau, xí xách tông gù lên, lù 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 ra lên rồi, bắt mang ông đâu này. Mà rồi thì con này mèo con này mèo bây giờ mẹ xích sợ tông giờ là mà rồi xong cho cái nào phải bao lại mẹ mà rồi xích sợ gì tông gì bao này ví dụ như nào đó xin bảo lâu cảm lấy rồi thì bây giờ mà xí để con này thì mèo kinh phía đấy tôi thì thấy à bao kinh phía đấy xích sợ thì tông này bao gồm phim video mèo cảm này là trong một tuổi bông sang cả con này thì xích sợ này là mèo mẹ rồi con này mèo xích sợ thì lưu biết là con này mèo xích sợ ví dụ như à bao đặc biệt con này thì tông bao gồm là phim video mèo mới rồi con này mèo tông lúc ông này mới gì đó ở đâu phim video công tác đi lúc đó là một lúc phim video công tác đi ông đến nhiều chết hàm ấy ở đâu cả bà lấy rồi thì ông đến đi em mèo quen ra bị ở bao xí em mèo chân đi thì ông đến đi vào nó em mèo quen ra bị đi ai đi đi cả đi đào chết hàm ấy nó A em nhau quen ra bia bão si quen bay. Mia chen quen ra em nhau bia quen bay about quen ra em nhau si quen bay pity tao chiao nim gong tao. Sơn ale liam et ba gong tadi liam yang wea gong tadi. Pian wea gong tadi sa palo ra lezo in. Em nhau di a bão bội in pian wee di. Em nhau ga a bão mô ma pian wee di tao di an. A ra pian wea gong tadi go a ba ghê do po pian nine di di di. A quen ra a bão bia quen bay em nhau si. Đó, như mẹ chị thì mà phá qua lấy sự đó mẹ kinh á thì bao kinh này anh nó cũng giống như thế thì mà cha đó mẹ kinh cả bao kinh này xem mà nè à giờ đấy rồi bị mẹ kinh thì bao kinh này xem mà bên này anh nó mà bên này thì tôi về được rồi đó là tôi nói chuyện chuyện bây giờ gọi là chuyện như là bây giờ nó em mẹ thì à bao bộ truyện phim về được rồi thì gì thì ai này là mẹ cả mẹ tụi em nhau cái mồ lụt thì em nhau cả thì à bao cái phía đấy A đi B đi bao gồm phía mình luôn nhau cả mà rồi thì C cả A này là nhau cả mấy thì C cả B này là nhau cả mấy thì ta muốn xem được cả thì cả gì nó xem được cả C em nhau A luôn mà gì đó u A em nhau C là lấy về A em nhau C ví dụ à bao C này B này nhau đó B em nhau C và ví dụ C ở nào mà gì là rồi nhau cái phía đấy C à bao cái gì ở nào mà gì đó tụi ở nào mà gì đó thì mà giờ đó xem được cả nhau cái phía đấy A à, bao cái phía đấy B plus C à, xí mà gì đó mồ lu, tôi xem được gì, xí mà gì đó, A u xí mà gì đó, làm mồ lu nhau cái gì xí mà gì đó rồi, xí mà gì luôn giờ đấy, nhau cái gì nào mà gì đó rồi, nào mà gì, làm mấy cái giờ được qua đó, nhau cái gì, à bao bộ mà phiên huy à mày, làm mồ đào vào được qua đấy rồi, phiên huy à công tác đi được qua đấy. À rồi, xem nào, phiên huy à công tác đi học biểu mẹ, xem nào, cô chỉ là phong sang cả, nhau cái gì cả, bao cái gì, nào mà xí đâu nó, à rồi quen ra, ai bao bì quen bì, nhau xí, nhau chín, nhau cái gì, bao cái gì, nào mà xí lấy ra đấy, phiên huy à công tác đi sửa, nhau đi, à bao bộ đi phiên huy đi, thì ta mua luôn, thì nhau đi,
A ပေါ်လည်းဖြန့်ဝေရမယ်ဒီအမြောက် C သည် B ပေါ်လည်းဖြန့်ဝေမယ်ဒါကြောင့်မို့လို့ A နဲ့ C နဲ့မြောက်တာတကွင်းပြီးတော့အပေါင်းဆိုပြီးတော့ B နဲ့ C နဲ့မြောက်တာတကွင်းအလင်းမှာအပေါင်းခံရမယ်သူကအပေါင်းဆိုတော့အလင်းမှာအပေါင်းခံရမယ်အဲပုံစံတွက်သွားမယ်ပုံစံတွက်ကသူက101အမြောက်35ကိုဖြန့်ဝေရဂုဏ်သတ္တိအသုံးပြုရေးတွက်ပါဒါဆိုရင်စမတ်တော့တွက်မယ်အဲတွက်မယ်ဆိုရင်စမတ်ကအကြမ်းအရင်တွက်မယ်အဲ့စမတ်တို့ကဖြန့်ဝေရာဂုံတတိသုံးမယ်ဆိုရင်စမတ်တို့မှာမြောက်ကိန်းရှိရမယ်ပြီးတော့ပေါင်းကိန်းရှိရမယ်ဒီမှာစမတ်တို့ရှိမှာမြောက်တဲ့ကိန်းကတော့101ဖြစ်ဖြစ်35ဖြစ်ဖြစ်ယူလို့ရတယ်ပေါင်းကိန်းမရှိဘူးအဲ့စမတ်တို့ဒီနှစ်ခုမှာကိုကြိုက်တဲ့ကိန်းကိုပေါင်းကိန်းဖြောင်းလိုက်မယ်အဲ့တော့အရင်ဆုံးအနေနဲ့ပထမနီးရဆီမက101ကို101ပဲထားမယ်ဆိုတော့သူ့ကိုမြောက်ကိန်းအနေနဲ့ထားမယ်ပေါင်းကိန်းအနေနဲ့ဒီ35ကိုဆီမကပေါင်းကိန်းဖြစ်အောင်လို့သူ့ကိုစမတို့ဖြန့်လိုက်မယ်35ကိုအစွန်းထွက်5ကိုဖယ်လိုက်မယ်ဒါဆိုရင်35ဒီ30နဲ့5နဲ့ပေါင်းတာဒါကိုပေါင်းကိန်းလိုက်တာ101ကမြောက်ကိန်းပေါင်းကိန်းက30ရဲ့5ရဲ့ပါပေါင်းကိန်း35ပေါ့35ကိုပြောတော့30နဲ့5နဲ့ဆိုခွဲလိုက်တယ်မြောက်ကိန်းက101ပေါင်းကိန်းက30ရဲ့5ရဲ့ပြီးရင်ဖြန့်ဝေရဂုံတတိကိုသုံးရမယ်ဆိုတဲ့အဓိပ္ပာယ်ကမြောက်ကိန်းဒီအပေါင်းပေါ်ကိုဖြန့်ဝေရဆိုတော့ဒီ101ဒီ30နဲ့လည်းမြောက်ကမယ်ဒီ101ဒီ9နဲ့လည်းမြောက်ကမယ်ဒါကြောင့်မို့လို့ဒီနေရာမှာ101က30နဲ့မြောက်မယ်101အမြောက်30ဒီဘယ်လောက်လဲဆိုရင်3030ပြီးတော့101ကို9နဲ့လည်းမြောက်မယ်101အမြောက်9 5က905ပြီးစမှာတို့အဲ့ဒီရလိုက်တယ်3000နဲ့30ရဲ့9 5ရောပေါင်းလိုက်မယ်အဲ့တို့ရဲ့အဖြေက3535ဆိုပြီးရတယ်ဒီနည်းမှာတော့ဆ iam ကမြောက်ကိန်းကို101ထားပြီးတော့ပေါင်းကိန်းကိုကြတော့35ကိုလုလိုက်တယ်30အပေါင်း5ဆိုပြီးတော့ဒါပထမနည်းဒါပြင်ဒီနည်းကိုတွက်မဲ့လူကဒီမှာတွက်ပြမယ်ဒါအချောတွက်တာပထမနည်းဆိုပြီးတော့ဆ iam ခေါင်းစတိုက်တယ်ပြီးလို့ရှိရင်101အမြောက်35ကိုပြန်ရေးတယ်ပြီးတော့ညီမြချင်းထိုးပြီးတော့မှဆ iam တို့ကမြောက်ကိန်းကို101အနေနဲ့ထားမှဆိုတော့101အမြောက်ပေါင်းကိန်းကိုကြတော့35ကိုဆ iam တို့ကလုမှဆိုတော့35ကိုဆ iam ပေါင်းကိန်းလုလိုက်မယ်ပေါင်းကိန်းဒီလက်သေးခွင်းထဲမှာနေရမယ်ဒါကြောင့်မလို့ခွင်းစာ35ကို30အပေါင်း5ဆိုလို့လိုက်တယ်ဒါပေါင်းကိန်းဒါမြောက်ကိန်းပြီးတော့ဒုတိယအဆင့်စမလို့ဒီဖြန့်ဝေရဂုံတတိကိုသုံးရမယ်ဖြန့်ဝေရဂုံတတိဆိုတာမြောက်ကိန်းဒီအပေါင်းပေါ်တွင်ဖြန့်ဝေသည်မို့လို့ဒီ101ဒီ30နဲ့လည်းမြောက်မယ်ပြီးတော့101ဒီ9နဲ့လည်းမြောက်မယ်အလင်းမှာအပေါင်းခံမယ်အဲ့ဒါမို့ခွင်းစာဆိုပြီးတော့101ကိုလည်း30နဲ့မြောက်မယ်ဒီမှာရေးရအောင်101ကိုလည်း30နဲ့မြောက်မယ်အဲ့တော့လက်သေးခွင်းနဲ့ထည့်ပြီးတော့အပေါင်းနောက်က101က9ပေါ်လဲဖြန့်ဝေမယ်ဆိုတော့101အမြောက်9လက်သေးခွင်းနဲ့မှရေး101ကို30နဲ့မြောက်တယ်101အမြောက်30ဒီမှာ101အမြောက်30ခွင်းခတ်နော်ပြီးတော့အပေါင်း101က9နဲ့လဲမြောက်မယ်101အမြောက်9ဒီသဘောထားအမြောက်ကိန်းဒီအပေါင်းပေါ်မှာဖြန့်ဝေတယ်ဒါဖြန့်ဝေရကုန်သတ်ဒီပဲပြီးရင်တော့ကျွန်တော်တို့ရှင်းလိုက်တော့101ရဲ့30ရဲ့မြောက်တာက3000နဲ့30ပြီးတော့အပေါင်း101ရဲ့9ရဲ့မြောက်တာက905အဲ့ဒါစမတို့ကမြောက်ပြီဆိုလို့ရှိရင်ဒီလက်သေးခွင်းကိုပြန်ရေးရမလို့အဲ့တို့တစ်ခုပေါင်းလိုက်မယ်ဆိုရင်အဖြေက3535ဆိုပြီးရတယ်ဒါဆိုရင်ဒါကဖြန့်ဝေရဂုံတတိကိုတုံးပြီးတော့တွက်တာဖြစ်တယ်ဒါပထမနည်းပြီးဒုတိယနည်းရှိသေးတယ်ကိုကြိုက်တဲ့နည်းကိုတုံးပါတော့ဒုတိယနည်းရပါလဲဆိုတော့စမတို့ဒီ101နဲ့35မှာဆီမကမြောက်ကိန်းကိုအမြောက်35ယူလိုက်မယ်ပေါင်းကိန်းကိုကျတော့ဒီ101ကိုပေါင်းကိန်းထားမယ်အဲ့တော့ပေါင်းကိန်းအနေနဲ့ထားမယ်ဆိုရင်101ကိုဆီမကအစွန်းထွက်က1ဖယ်လိုက်မယ်ဆိုရင်100နဲ့1နဲ့ပေါင်းတာပေါ့ဒါဆိုရင်101ကိုဆီမကပေါင်းကိန်းလုပ်မယ်ဆိုတော့သူ့ကိုနှစ်ခုလုပ်လိုက်မယ်100ရဲ့1ရဲ့အဲမြောက်ကိန်းကိုကြတော့35ပဲထားလိုက်မယ်ဆိုတော့သူတို့နှစ်ယောက်လုံးဒီ35နဲ့စိုက်မယ်ဟုတ်ပြီနော်ဒါကြတော့35ကမြောက်ကိန်းပေါင်းကိန်းက100ရဲ့1ရဲ့ဒါဆိုရင်ဖြန့်ဝေရဂုံတတိဆိုတဲ့အဓိပ္ပာယ်ကမြောက်ကိန်းဒီအပေါင်းပေါ်တွင်ဖြန့်ဝေရဆိုတော့35ဒီ100နဲ့လည်းမြောက်ကမယ်အဘိနော်100နဲ့လဲမြောက်ကမယ်အဲ့တော့100အမြောက်35ပေါ့တခါ35ဒီ1နဲ့လဲမြောက်ကမယ်ဒါကြောင့်မလို့1အမြောက်35ဘာဖြစ်လို့1ကိုအရှိမရေးလဲဆိုရင်ကျွန်တော်ပြောလိုက်ပြီဒါအဲမြောက်ကိန်းဒီအနောက်မှာရှိတယ်ရင်အနောက်မှာနေပေါ့ဒီမှာကမြောက်ကိန်းဖြစ်တဲ့35ကအနောက်မှာရှိလို့ကျွန်တော်တို့က1အမြောက်35လို့ရေးတာဒီမှာကမြောက်ကိန်း101ကအရှိမရှိလို့101အမြောက်လို့ရေးတာပြီးရင်အရာတဲ့အဖြစ်နှစ်ခုပေါင်းလိုက်မယ်ဒါသူတို့ရဲ့အဖြေဘယ်လောက်လဲဆိုရင်3535ဆိုဖြစ်တယ်။အဲ့ဒီနီးကိုကျွန်တော်တို့ဒီမှာတွက်မယ်အချောနဲ့တဒုတိယနီးဆိုပြီးတော့တရားတင်းအမြောက်35ကိုပြန်ရေးမယ်ပြီးတော့ညီမြချင်းဆိုပြီးတော့ကိုကကိုလုံးမဲ့ပေါင်းကိန်းကတရားတင်းလို့ယူဆတယ်ဆိုရင်အဲ့ဒီတရားတင်းကိုကျွန်တော်တို့ပေါင်းကိန်းအနေနဲ့လုံးမဲ့ဆိုရင်ခွင်းနဲ့ထည့်ပြီးပေါင်းကိန်းကိုခွင်းနဲ့မှရေးရတယ်။အဲ့တော့ခွင်းစားဆိုပြီးတော့တရားအပေါင်း1တ
တရားနည်းနည်းနဲ့ပေါင်းရင်တရားတက်နော်အစွန်းထွက်ကိုဖယ်လိုက်တာအစွန်းထွက်လေးကိုဖယ်လိုက်ပေါ့တရားအပေါင်းတက်တရားတက်ဂွေးထဲမှာထည့်ရေးပြီးတော့မှမြောက်ကိန်းကအမြောက်35အဲပြီးရင်တော့ကျွန်မတို့ကဖြန့်ဝေယကုံတတိကိုသုံးမယ်ဖြန့်ဝေယကုံတတိဆိုတာမြောက်ကိန်းဒီအပေါင်းဒီပေါ်ကိုဖြန့်ဝေတယ်ဆိုတော့ဒီအမြောက်35ဆို35ဒီတရားနည်းလည်းမြောက်ကမယ်တက်နည်းလည်းမြောက်ကမယ်ဒါမင်းနော်ဒါကြောင့်မို့ဆိုတော့စာရေးတဲ့အခါကျတော့35နဲ့100နဲ့မြောက်မယ်အဲ့ဒါကိုတရားအမြောက်35လို့ရေးမယ်။ဘာကြောင့်လဲဆိုရင်မြောက်ကိန်းဒီအနောက်မှာရှိလို့သူ့အနောက်မှာရေးရမယ်။ဒါကြောင့်မို့လို့35နဲ့100နဲ့မြောက်တယ်တရားအမြောက်35ပြီးတော့အပေါင်း35နဲ့100နဲ့မြောက်တယ်အဲ့တော့ခွင်းစား100အမြောက်35ပြီးတော့ရှင်းလိုက်မယ်ဆိုရင်တရားအမြောက်35က3500ပြီးတော့အပေါင်း100အမြောက်35က35အဲ့ဒါပေါင်းလိုက်မယ်ဆိုရင်သူ့ရဲ့အဖြေက3535ဆိုပြီးတော့ရမယ်။အဲ့ဒီဒီနှစ်နည်းလုံးကမှန်တယ်ကိုကြိုက်တဲ့ဒီလိုတွက်လို့ရတယ်ကိုကဘသူ့ကိုမြောက်ကင်းဖြစ်ထားပြီးတော့ဘသူ့ကိုပေါင်းကင်းအနေနဲ့လုံးမှလဲဆိုတော့မူတည်တယ်ဒါကအချောအတွက်တာပေါ့နော်ဒီတည်းကအကုန်ကြည့်စာမလို့ကိုကြိုက်တဲ့တနည်းပဲကြည့်ဒါတည်းအကျန်းနေအဲ့တော့ကျွန်တော်ဖြန့်ဝေရကုံတတိကိုပြန်ပြောမယ်နော်ဂွင်းစာအေးပေါင်းပြီးဂွင်းပိအမြောက်စီဆိုတာကမြောက်ကင်းကဓမ္မအနောက်မှရောက်တယ်ဆိုရင်လေတူတူပဲနော်မြောက်ကင်းသည်အပေါင်းဘော်ကိုဖြန့်ဝေတယ်ဒါဖြန့်ဝေရအကုန်တတိပြောနေတာဒါကြောင့်မို့လို့ဒီ C သည် A နဲ့လည်းမြောက်ကမယ်ပြီးတော့ဒီ C က B နဲ့လည်းမြောက်ကမယ်ဒါကြောင့်မို့လို့ကိုရေးလို့ရှိရင်တော့ A အမြောက် C လို့ရေးရမယ်ဘာကြောင့်လဲဆိုမြောက်ကိန်းကအနောက်မှာရှိလို့ A အမြောက် C အဲ့တော့ A အမြောက် C ပေါ့နော်ဒီလိုမျိုးကြည့်လဲရတယ် A အမြောက် C ပြီးလို့ရှိရင်အပေါင်းပြီးတော့ B အမြောက် C ဒီလိုကြည့်လဲရတယ်ဒါကမြောက်ကိန်းကဘာမှရှိလို့လဲဆိုရင်အနောက်မှာရှိလို့ပေါ့အဲ့တော့ A အမြောက် C တကွင် B အမြောက် C တကွင်အလယ်မှာအပေါင်းခံမယ်ဒါဖြန့်ဝေရကုံတတိတကယ်လို့ဖြန့်ဝေရကုံတတိကိုကျွန်မတို့မြောက်ကိန်းကိုအရှိမထားမယ်ဆိုရင်ရောဥမာကမြောက်ကိန်းဖြစ်တဲ့ C ပေါ့ C ကိုအရှိမထားလိုက်မယ် C ရဲ့မြောက်ဂွင်းစပေါင်းကိန်းဖြစ်တဲ့ A ရဲ့ပေါင်း B ရအနောက်မှာအဲအဲ့လိုဆိုလဲရတယ်နော်ဖြန့်ဝေရကုံတတိသုံးမယ်ဆိုရင်ဗာလဲမြောက်ကိန်းဒီအပေါင်းဘော်ကိုဖြန့်ဝေရဆိုရင်ဒီ C ဒီ A နဲ့လည်းမြောက်ကမယ်ပြီးတော့ဒီ C က B နဲ့လည်းမြောက်ကမယ်ဒါကြောင့်မလို့သူ့ရေးလို့ရှိရင်ဂွင်းစဆိုပြီးတော့ C အမြောက် A ဆိုပြီးရမယ်C အမြောက် A ဂွင်းဘေးပြီးတော့မှအပေါင်းပြီးတော့ဂွင်းစာ C D B နဲ့လည်းမြောက်ကမယ်ဖြန့်လာတာဆိုတော့မြောက်ကင်းသည်အပေါင်းပေါ်ဖြန့်ဝင်ဒီလိုရေးရမယ်အဲ့လိုကြလို့ကြတော့သူကကြတော့ C ကအရှိမရှိလို့မြောက်ကင်းဖြစ်တဲ့ C ကိုအရှိမထားရတာအဲ့တော့နှစ်ခုလုံးတက်ကမယ်နော်ဖြန့်ဝေရကုံတတိရဲ့အဓိပ္ပာယ်ကိုသိရမယ်ဖြန့်ဝေရကုံတတိဆိုတာမြောက်ကင်းသည်အပေါင်းပေါ်ကိုဖြန့်ဝင်သည်အဓိကအဲ့ဒါလေဒါဆိုရင်ကျမတို့၄ကျင့်ကံ1.4ကိုသွားမယ်နံပါတ်1ကကွက်လက်များကိုဖြည့်ပါတဖြည့်မယ်။ကကြီးရသူပါပေးရလဲဆိုရင်ခုနှစ်အမြောက်ဂွင်းစား၈အပေါင်းကိုညီမချင်းဆိုပေးရတယ်။ပြီးတော့ခုနှစ်အမြောက်၈အပေါင်းဆိုတော့ဒီမှာအဆက်24ပေးရတယ်။အဲ့ဒီအဆက်20ကကိုကဖြည့်ရမှာ။ဒါဆိုရင်ကျွန်တော်သူ့ရဲ့ပုံစံအောင်ကြည့်မယ်။ဒီဘက်ကပေးရတဲ့ပုံစံအောင်ကြည့်မယ်။ကြည့်မယ်ဆိုရင်ဒီမှာခုနှစ်အမြောက်ဆိုတော့မြောက်ကိန်းက9နှစ်၈အပေါင်းကိုဆိုတော့ပေါင်းကိန်းက8နဲ့9နဲ့။ဒါဆိုရင်ဖြန့်ဝေရကုံတတိနီးအရဖြန့်ဝေရကုံတတိဆိုတာဗာလေမြောက်ကိန်းဖြစ်တဲ့9ဒီပေါင်းကိန်းဒီပေါ်ကိုဖြန့်ပြီးတော့မြောက်ကမယ်ဆိုတော့ဒီ9ဒီ8နဲ့လည်းမြောက်ကမယ်ပြီးတော့ဒီ9ဒီ9နဲ့လည်းမြောက်ကမယ်ဒါကြောင့်မလို့စင်မတို့ရဲ့ဒီမှာသူပေးရတဲ့ပုံစံက9က8နဲ့မြောက်တယ်လို့သူကပေးထားပြီးွားကြီးဒါဆိုစင်မတို့ဘာလို့ကမလဲဆိုရင်ဒီကွက်လက်တွေမှာ9က9နဲ့မြောက်ကမယ်မို့လို့ဒီထဲမှာရေးရမှာက9ရယ်ပြီးတော့9ရယ်ဖြစ်ကမယ်ဟုတ်ပြီနော်အဲ့ဒါအဖြေနောက်ခခွေခခွေက35အမြောက်ဂွင်းစာဒရော့ဒရော့အပေါင်းဒရော့ဒရော့ဂွင်းပိတ်လို့ပေးရတယ်သူပြရတဲ့ပုံစံကမြောက်ကိန်းက35ဖြစ်ပြီးတော့ပေါင်းကိန်းတွေကိုမေးကြတယ်။ဒီဘက်မှာသူရေးပြထားတယ်35ဒီ9နဲ့လည်းမြောက်ထားတယ်ပြီးတော့အပေါင်းဆိုပြီးတော့35က3နဲ့လည်းမြောက်တယ်။ဒါဆိုရင်35ဆိုတဲ့မြောက်ကိန်းဒီဘယ်ပေါင်းကိန်းတွေပေါ်ကိုဖြန့်ပြီးမြောက်လဲဆိုရင်9ဆိုတဲ့ကိန်းနဲ့3ဆိုတဲ့ကိန်းပေါ်ကိုသူကဖြန့်ပြီးတော့မြောက်တာဖြစ်တယ်။ဒါဆိုရင်စပါးတို့ရဲ့ပေါင်းကိန်းဒီဘာလဲဆိုရင်9နဲ့3နဲ့လို့နားလည်ရမယ်။ဒါကြောင့်မို့လို့ကွက်လက်ထဲမှာ9ရယ်3ရယ်ကိုဖြည့်ပြရမယ်။ပေါင်းကိန်းကိုသူကမေးလို့35ဆိုတဲ့မြောက်ကိန်းကပေါင်းကိန်းဖြစ်တဲ့9နဲ့3ဘောကိုဖြန့်ပြီးတော့မြောက်ကတယ်ဟုတ်တယ်နော်ဒါနံပါတ်ခါကိုယူကန်းငယ်ကန်းငယ်က4အမြောက်9အပေါင်း4အမြောက်8ညီမချင်း4အမြောက်ဝင်စားကုန်ပြီးပေးကြတယ်ဒါဆိုရင်သူဒီမှာမေးတာကသူမေးတဲ့ပုံစံကမြောက်ကိန်းက4ပေါင်းကိန်းကျတော့သူက9တခုပေါ်ထားတယ်ဒီကနောက်ကိုမေးကြတယ်အဲ့တော့မြောက်ကိန်းက4ပေါင်းကိန်းက9ရယ်နောက်တခုခုရယ်ပေါ့အဲ့ဒါကိုသူကဒီကွက်လောက်မေးတာဒါဆိုရင်ကွက်ဒီဘက်ချောင်းကြည့်မယ်ဒီဘက်ချမ်းမှာ4အမြောက်9ပြီးတော့အပေါင်း4အမြောက်8ဆိုတော့ဒီမှာတူတာက4ဆိုတဲ့ကဏ္ဍကတူတယ်ဒါဆိုရင်ဒီ4ဒီအဲ့ဒါမြောက်ကိန်းပဲဟုတ်တယ်မြောက်ကိန်းဆိုတဲ့4မြောက်ကိန်း4ဒီပ
Pound game chết để khun nếp bò gù lè, phiền mì mèo thà đấy. Bây giờ pound game chết để ship bò gù lè, phiền mì mèo thà đấy. Suy nghĩ, dia vô chỉ vì cô nào lấy ra cả, mèo game cả lì phi bì đó, pound game đi khun nếp này ship chứ cả mày. Đa số những điểm đó quan lạc điểm đó, pound game khun nếp cổ phi bì ra đấy. Suy nghĩ, cổ phi à mày quan lạc cả ship, ship. Pound game à khun nếp này ship chứ đấy. Làm mồ lô khun nếp bì ra đó quá ship chứ bì à mày. Đi đây về đi, mèo game này pound game quá chỉ đơn giản đấy. Gaji, a tông a miang nga, a bao quins a go miang nga, imagin quins a tông a bao, bido kola li bida bido, quin bay a miang nga lu bida. Dimaso in tu bida bong sanga, miang kay yang nga pi bido, pound kay yang, tông ne, di kola nepo. That's when you got the bad chan chime. The bad chamazo in, tông a miang nga, go miang nga zero, tu ni ra nga tu de. That's when tu ni de kay a miang kay me. That's when miang kay pite nga di. Pound game bóng pian mi mèo tê sửa pound game gà tông nè go chile mi hà đâm la. Lam lô pound game đi tông nè go sửa tòa đi mà tông bì ra sửa qua lạc mặt hèm lê sửa go tê yam. Lam lô qua lạc go tê yam. Gang nga dạ rô, tòa nga em nhau sợ tê yê nga em nhau go yê bì ra đi. Tòa nga sửa kèn nga tù rê sửa yê gom nhau game mi. Aram nhau game đi pound game bóng pian mi mèo tê sửa pound game bê sửa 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 tê nè. Cô nè chị lấy mày. Làm luôn xem mà rồi đi bác quan lại mà thấy mà cả nhau cái nhà ngã, bao cái nhà, sát địa gì, bị đồ bả lấy, cô ấy, sát địa cô ấy. Bên xa lông này alo bé cháu em nhau lấy bao, rồi sát cụ nhau lấy luôn bây giờ đi. Bây giờ tôi đi mà quan sát cái mấy điểm mà, rồi em nhau lấy à bên mà, à rồi em nhau cái nhà lấy, à rồi mà đi mà lấy lấy à tu lấy, tu lấy cái nhà em nhau cái mấy, lấy à làm nhau cái số gì. Im nhau kênh phía đèo lì đi, bà đùn lên nhau rồi, chào nên lên nhau đi, bà đùn sắc cố nên lên nhau đi, suy nghĩ. Nhau kênh đi, bao kênh bộ, phiền vị, phiền vị tay học đi, suy nghĩ. Bao kênh đi, bà lại suy nghĩ, chào yê, sắc cố yê phía đèo. Trong lúc xem đồ gà, đi qua là thêm mặt hiểm mặt gà, bao kênh đi, suy nghĩ, bà đùn sắc cố nên hô thêm yê mặt phía đèo. Xem đồ gà, nhau kênh đi, bao kênh đi, khuê trà gà mà. Bà đùn xin xa lê. Xa lê nè lù bà tông nhau sắc cố, bà đùn bà sắc cố nên nhau sắc cố lù bì ra đi. Thì mà bây giờ là cả tông ở bao số video bao cái ông ta khu mì đấy, video mèo cái ông này quan lại hình như mì ra đấy. Thật ra thì mà video chỉ mới suy đa cả sáu quả đủ đấy, đủ đấy suy ai đủ đấy cái này phải cái này mèo cái phải đấy, rồi sáu quả mèo cái, thật ra mà đâu cả thì nó cả mèo cái này mà sáu quả thế mà, rồi sáu quả mèo cái, à vì nó sáu quả mèo cái một luôn mèo cái này mà sáu quả thế đấy, thật ra bao cái nhà bà lại suy bao cái nhà tông này sáu này cả bao cái. Thật ra thì mà tông phổ ra là suy đi qua là cả sáu này phải làm đấy. Làm rồi đi qua là mà sao rồi thì sáu này thấy làm đấy, sáu này thấy làm đấy. Sao quay giờ rồi em nhau quên sao bị bao xì lù bị ra đấy. Thật ra em nhau cái nhà em phải bị đó bao cái nhà bị nhà xì này. Thật ra em phải uya công tác đi tập hóa ra nhà nhau cái gì à bao bộ phải uya rồi D A D B nhà lên nhau cả mấy bị rồi D A R C nhà lên nhau cả mấy. Đó là chúng ta đi mà A và C nhé mèo phá đấy, rồi đi xem mà gì mà cả A và B nhé mèo cả mà, chúng ta mua lô A mèo B phải không? À bây giờ chúng ta mua lô phiang bây giờ công ty xíu là mà cả mấy mèo cái gì, bao cái gì bao cái phiang gì đó mèo cả đấy. Bây giờ mình nè, mình nè cái phiang bây giờ công ty cổ ở đông biểu hiện được 82 cổ phiếu xin bán đấy. Cả gì à, khoản là sáu tám mèo 64, à bao là sáu khoản mèo 64. À là tụi bây giờ bông sen gì mà, xem mà được cái tụi bây giờ mà phải tụi tụi lấy luôn gì à mà, tụi lấy tụi mà tụi tụi ra mèo cái gì, thì mà xem mà phải tụi lấy gì à mà, à là 64 tụi lấy, đa số những 64 thì mèo cái gì thế, đa số những bé cái này à bao cái gì mà lấy số những con nó sẽ tông à bao cái, nó sẽ con à bao cái phim mà, à bên đó đa số xem mà được cái mèo cái này bao cái này quạt ở ngoài số những tụi lấy bông sen gì mà số những, thì mà bây giờ thì nó ní áp phía sau yên đó mèo cái gì anh nào mà phía đó chơi xem mà rồi gì là cá chép bao cái gì xí mà gì à mày mèo cái gì anh nào mà gì à mày làm một túi nó ở trên này này xem mà rồi đi bông tiền nhiều nà lên đấy bộ đi bông tiền nhiều thì bỏ thà cả mà chỉ lại ba bao cái gì xí mà ní đấy mèo cái gì anh nào mà ní đấy ta rồi những thứ gì phiền vui à công ty đi à mèo cái gì số là gì à bao nhiêu bộ phiền bị làm như thế rồi, ai nè làm như thế, chúng ta muốn ai làm gì? Ví dụ mèo cái phiền là gì à? Bị nè làm như thế rồi, bị làm gì? Làm mà bao bì ra đấy. Là rồi đi nó khu ở chỉ là lối xe, tu ra bù là rồi xì ra tu đấy. Chúng ta muốn ai tu ra xì ra bao đấy, mèo cái. Chúng ta muốn xì ra mèo cái. Mà tu ra ai nè bị à bao cái, ai đi bao cái mà xem được à? Ai bao bì rồi đó, gì đấy? Thì mà biểu hiện ở đây bây giờ, mèo cái thì anh nào mà xì ở trên xem được à?
မြောက်ကိန်းကိုအနောက်မှာရေးတယ်အမြောက်စီကိုအဲ့လိုပြောတာဒါဆိုရင်ကျွန်တော်တို့ဒီမှာ64ရာပါကိန်းလဲဆိုတော့မြောက်ကိန်းနော်အဲ့တော့ဆရာမတို့ကရေးလို့ရှိလို့ရှိရင်ပေါင်းကိန်းကိုအရှိမရေးရမယ်64ဆိုတော့မြောက်ကိန်းကအနောက်မှာရေးရမယ်သူကအနောက်မှာနေလို့အမြောက်64ဆိုတော့သူ့ကိုအနောက်မှာရေးရမယ်ဒီရှင်းမှာကျွန်တော်တို့ပေါင်းကိန်းထည့်ရမယ်ထည့်မယ်ဆိုရင်ပေါင်းကိန်းကဘာနဲ့ပါနေလဲဆိုရင်83နဲ့28ဒီလိုမျိုးဖြစ်ရမယ်ဟုတ်ပြီနော်အဲ့တော့အဲ့ပုံစံမျိုးဆရာမရေးလိုက်မယ်83နဲ့28ဆိုတော့ပေါင်းကိန်းတစ်ခုကိုလက်သေးကွင်းနဲ့ထည့်မယ်မြောက်ကိန်းဖြစ်တဲ့အမြောက်64ကိုအနောက်မှာထုတ်မယ်ဒါပုံစံသုံးလိုက်တာမြောက်ကိန်းနဲ့ပေါင်းကိန်းတွေကိုခွဲတက်ကြမယ်တူနေတာကမြောက်ကိန်းမတူတာတွေကပေါင်းကိန်းပေါင်းကိန်းတွေကိုရင်းလက်သေးကွင်းထဲမှာထည့်ရင်မြောက်ကိန်းကိုကြည့်လို့ရှိရင်အပြင်မှာအမြောက်64ဆိုပြီးပြီးလို့ရှိရင်တော့ဆီမတို့ဒါကိုဆက်ရှင်းလိုက်တော့ရှင်းမယ်ဆိုလို့ရှိရင်83နဲ့28နဲ့ပေါင်းတရားရမယ်နောက်ကအမြောက်64ဒုနှစ်ခုကိုပေါင်းလိုက်ပြီးမို့လို့ဖြစ်တရားကိုလက်သေးကွင်းခတ်ဆရာမလို့တရားပဲကွင်းဖြုတ်လိုက်ပြီပြီးတော့အမြောက်64အဲ့ဒါဆက်မြောက်လို့ရှိရင်64တက်လျက်64သုံးများနှလုံးထဲတော့6400ဆိုပြီးရတယ်ဟောပြီဒါကဒီဒါကကြတော့ဆရာမတို့ကဟိုမြောက်ကိန်းဒီအနောက်မှာရှိတာမလို့အနောက်မှာရေးလိုက်တာနော်ဒီလိုမျိုးရေးတယ်အတိအကျရေးတာပေါ့လူရေးလဲမှန်တယ်တကယ်လို့နောက်တနည်းရှိသေးတယ်နော်တချို့ဆရာမတွေသင်တဲ့နေရာပါလဲဆိုတော့သူတို့ကမြောက်ကိန်းကိုရှာလိုက်တယ်မြောက်ကိန်းတင်ဘာလို့လဲဆိုရင်မြောက်ကိန်းက64အဲ့တော့သူတို့ကတော့เนาะအဲမြောက်ကိန်းက64ဖြစ်တယ်ဒါကြောင့်မို့လို့64ဖြစ်တဲ့မြောက်ကိန်းကိုအရှိမရေးလိုက်ရတယ်ရေးလို့လည်းရပါ64အမြောက်ပြီးတော့ပေါင်းကိန်းနေရာဘာလဲဆိုရင်ចောင်းသားကပေါင်းကိန်းဒီ83နဲ့28ဟုတ်ပြီအဲ့ဒါတွေကြတော့ဂွင်းထဲမှာအပေါင်းနဲ့ရေးဆိုတော့ဝင်းစားဆိုပြီးတော့83အပေါင်း28ဆိုပြီးတော့အဲ့လိုမျိုးရေးမယ်ဆိုရင်လည်းရပါတယ်ဟုတ်ပြီနော်ဒါပေမဲ့အတိအကျဆိုရင်ဒီလိုမျိုးကအတိအကျပေါ့မြောက်ကိန်းကအနောက်မှာရှိရင်အနောက်မှာရေးရမှာဒါပေမဲ့ဒီလိုရေးလိုက်ရတယ်အဲအဲ့လိုရေးလို့ရှိရင်တော့မှန်တယ်သူလည်းမှန်တာပဲလူတို့တက်အဖြေကမှန်တာပဲဒါဆိုအမြောက်ရဲ့သဘောထားကအရှိမထားမြောက်အနောက်မှာထားမြောက်အတူတူပဲဖလှယ်ရကုန်တတိယဒါဆိုကျွန်တော်တို့ဒီမှာ loss တော့ဒါနောက်တနည်းပေါ့နော်ဒီမှာမြောက်ကိန်းက64ဆိုတော့သူ့ကိုအရှိမထားပြီးလိုက်မယ်64အမြောက်ဆိုပြီးတော့ပေါင်းကိန်းဖြစ်တဲ့83နဲ့28ကိုအနောက်မှာဂွင်းထဲမှာထည့်ရတဲ့ဂွင်းစာ83အပေါင်း28ပြီးရင်ဆက်ရှင်းမယ်လို့နှစ်ခုပေါင်းတာက100ရရတယ်ဒါကြောင့်မို့လို့64အမြောက်100မြောက်လိုက်တော့6400ဆိုပြီးရတယ်အဲ့တော့ចောင်းသားက answer ဆိုပြီးတော့6400ဆိုထုတ်လိုက်ပေါ့နော်အဲ့တော့တနည်းပဲတွက်ပေါ့ခါကွေးက21အမြောက်905ဒဂွင်းပြီးတော့အပေါင်း905အမြောက်4ဆိုပြီးရတယ်ဒါဆိုရင်ဒီမှာဆင်မတို့ကမြောက်ကိန်းနဲ့ပေါင်းကိန်းခွဲမယ်အဲ့တော့ဘယ်သူကတူလဲဆိုရင်905တူရတဲ့ကြောင့်ကျွန်တော်တို့ဒီ905ဒီမြောက်ကိန်းလို့နားလည်ရမယ်905မြောက်ကိန်းဒါဆိုရင်ဘယ်သူတွေကပေါင်းကိန်းလဲဆိုရင်အဲပေါင်းကိန်းတွေက27ရယ်4ရယ်ကပေါင်းကိန်းဒါဆိုရင်ကျွန်တော်ဒီမှာကြတော့ကျွန်တော်ကမြောက်ကိန်းဒီမှာကြည့်တော့အနောက်မှာနေတယ်ဒီမှာကြည့်တော့အရှေ့မှာနေတယ်ဒါဆိုရင်ကျွန်တော်တို့ကနှစ်နည်းတွေ့လို့ရတယ်ကိုကြိုက်တဲ့နည်းတွေ့လို့ရပြီအဲ့ဒါဆိုတော့ तू ကဒီမှာအတိအကျမပေးတာ။အမြောက်ကိန်းကိုအရှိလူလူအနောက်လူပေးရတဲ့ကြောင့်ကိုကမြောက်ကိန်းကိုအရှိမှထားခြင်းလည်းရတယ်။အနောက်မှထားခြင်းလည်းရတယ်။အဲ့ဒါဆီမကနှစ်နည်းတပြမယ်။နောက်ပထမနည်းကတော့ဆီမကမြောက်ကိန်းကိုအနောက်မှထားလိုက်မယ်။ပေါင်းကိန်းကိုအရှိမှထားလိုက်မယ်။ဒါကြောင့်မို့လို့ဒါကတော့အကျဉ်းပေါ့နော်ပုံစံပြန်ရေးပြတာ။အဲ့ဒါဆီမကပေါင်းကိန်းကိုအရှိမှထားလိုက်မယ်ဆိုတော့27နဲ့4နဲ့ကိုပေါင်းတာကိုအရှိမှထားမယ်ဆိုတော့27အပေါင်း4ဆိုလို့ကွင်းခတ်တယ်။ပြီးတော့မြောက်ကိန်းဖြစ်တဲ့905အနောက်မှထားမယ်ဆိုတော့အမြောက်905ပုံစံဝင်အောင်ရေးတက်ကြမယ်နော်ပေါင်းကိန်းညီကိုရေးလို့ရှိရင်အပေါင်းလေးခံပြီးရတယ်တော့27အပေါင်းလေးပြီးတော့ကွင်းစာကွင်းဘိတ်မြောက်ကိန်းကိုကြတော့အမြောက်905ဒါကမြောက်ကိန်းကိုအနောက်မှာထားတာပေါ့နော်အဲပြူရလို့ရှိရင်တော့ကျွန်တော်ရှင်းလိုက်လို့ရပြီ27ရယ်4ရယ်ပေါင်း25 25ကို905နဲ့မြောက်အဖြေက2625ဆိုပြီးရတယ်ဒါကကြတော့ဆီမတို့ကဒီဟာမြောက်ကိန်းကိုအနောက်မှာထားတာဒါကနောက်တနည်းကြတော့မြောက်ကိန်းကိုအရှိမထားမယ်ဒီနည်းကြတော့ဆီမကဒီ905ဆိုတဲ့ဒီတူနေတဲ့ဒီမြောက်ကိန်းလေးတွေကိုအရှိမထားပြီးတော့เนาะမတူတဲ့ပေါင်းကိန်းဖြစ်တဲ့27နဲ့4နဲ့ကိုကြတော့အနောက်မှာထားပြီးမြောက်မယ်ဒီလိုစရဲရတယ်လို့ပြောတာပါအဲ့တော့မြောက်ကိန်းဖြစ်တဲ့905အရှိမထားမယ်ဆိုရင်905အမြောက်905အမြောက်ပေါ့ပြီးတော့ပေါင်းကိန်းတွေကိုကြတော့27နဲ့4ကိုပေါင်းမယ်ဆိုတော့27အပေါင်း4ကိုကွင်းနဲ့ထည့်ရေးအဲပြီးတော့ဆက်ရှင်27ရဲ့4ရဲ့ပေါင်း25ပဲအဲ့တော့905အမြောက်25ဆက်ရှင်းမယ်ဆိုရင်သူ့ရဲ့ဖြေက22625ပြီးရင်တော့ចောင်းသားကဒီမှာ ANS ဆိုပြီးတော့အဖြေထုတ်ပေါ့နော် ANS ဆိုပြီးတော့22625ဆိုအဖြေထုတ်ပြီးပေါ့ကိုကြိုက်တဲ့နည်းကိုတွက်လို့ရတယ်မြောက်ကိန်းကိုအရှိမထားခြင်းလည်းရတယ်မြောက်ကိန်းကိုအနောက်မှထားခြင်းလည်းရတယ်
ပြီးတော့ကားငယ်ကားငယ်က45အမြောက်200နှစ်ဒီမှာကျွန်တော်ဆရာမတို့ကပေါင်းကိန်းနဲ့မြောက်ကိန်းနဲ့ကိုရှာလို့ဆိုတော့ဘာပဲရလဲဆိုတော့မြောက်ကိန်းမရပေါင်းကိန်းမရအောင်အဲ့တော့ကျွန်တော်တို့ဘသူကိုမြောက်ကိန်းအနေနဲ့ထားမှာလဲဥမာ45ကိုမြောက်ကိန်းထားမယ်ဆိုရင်ဒီ200နှစ်ကိုကျွန်တော်တို့ပေါင်းကိန်းဖြစ်အောင်ခွဲထုတ်ပါမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဆရာမနှစ်နှစ်တွေ့ပြမယ်ပထမနေ့တော့ပထမနေ့ရဆီမကာ45ကို45ပဲထားမယ်သူ့ကိုဆီမကာမြောက်ကိန်းလို့သဘောထားလိုက်မယ်အဲ့တော့ပေါင်းကိန်းကိုကြတော့200နှစ်ကိုပေါင်းကိန်းလုပ်မယ်လုပ်မယ်ဆိုရင်200နှစ်ကိုဆီမတို့ပေါင်းပေးရမယ်ပေါင်းမယ်ဆိုရင်အစွန်းထွက်ကနှစ်ဆိုတော့ဆီမကာ200နှစ်ကို200ရဲ့နှစ်ရဲ့ပေါင်းတယ်လို့မှတ်လိုက်မယ်200နှစ်ကို200နဲ့နှစ်နဲ့ပေါင်းတယ်ဒါဆိုရင်မြောက်ကိန်းက45ပေါင်းကိန်းက200ရဲ့နှစ်ဖြန့်ဝေရကုန်တတိယသဘောထားအရာမြောက်ကိန်းဒီအပေါင်းပေါ်ကိုဖြန့်တယ်ဆိုတော့ဒီ45ဒီ200နဲ့လည်းမြောက်မယ်မြောက်မယ်မြောက်လို့ရှိရင်900ရမယ်ဒီ45ဒီနှစ်နဲ့လဲမြောက်မယ်မြောက်မယ်ဆိုရင်90ရမယ်ပြီးတော့မှအဲ့နှစ်ခုပြန်ပေါင်းလိုက်မယ်900နဲ့90နဲ့ပေါင်းတော့အဖြစ်ရ9090ဆိုပြီးရမယ်ဒီမှာဘာသုံးသွားလဲဆိုရင်ဆီမကမြောက်ကိန်းက45ဖြစ်ပြီးတော့ပေါင်းကိန်းက200အပေါင်းနှစ်လို့ရတာဒါဆိုရင်ဒီကပထမနီးပေါ့အဲ့ဒီနီးတိုင်းဆီမဒီမှာအချောအတွက်မယ်ဒါအကျန်းစဉ်းစားတာဒီမှာအချောအတွက်မှာအဲ့တော့45အမြောက်ကိုပြန်ရေးလိုက်တယ်သူ့ကိုမြောက်ကိန်းလို့ယူဆလိုက်တယ်ဆီမတို့ကဒီ200နှစ်ကိုကြတော့ပေါင်းကိန်းဖြစ်အောင်လိုက်တယ်လူလို့လဲဆိုရင်အစွန်းထွက်နဲ့ပေါင်းလိုက်တယ်200ရဲ့200ရဲ့ပေါင်းရင်200နှစ်ဒါဆိုရင်စပါရိုရဲ့ဒီမှာဆိုရင်မြောက်ကိန်းက45ဖြစ်ပြီးတော့ပေါင်းကိန်းက200ရဲ့200ရဲ့ဆိုပြီးပေါ်လာတယ်ဒါဆိုရင်နောက်တစ်ဆင့်မှာစင်မတို့ဘာလို့ကမလဲဆိုရင်မြောက်ကိန်းဒီအပေါင်းပေါ်ကိုဖြန့်နေဆိုတော့45နဲ့200နဲ့လည်းမြောက်မယ်ပြီးတော့45နဲ့200နဲ့လည်းမြောက်မယ်အလဲမှာအပေါင်းခတ်မယ်ပုံစံကြီးတော့အမှားစင်နေဒါဆိုရင်ဂွင်းစာ45အမြောက်200တကွင်းပြိမယ်နော်ပြီးတော့အပေါင်းဆိုပြီးတော့ဂွင်းစာ45အမြောက်200ပေါ့ပြီးတော့ကျွန်တော်တို့ကလေ45နဲ့200နဲ့မြောက်တဲ့အဖြစ်က900ပြီးတော့အပေါင်း45နဲ့200မြောက်တော့90ပေါ့အဲ့ဒါပေါင်းလိုက်မယ်ဆိုရင်တော့900နဲ့90ဆိုပြီးရမယ်ဟုတ်ပြီဒါကကြတော့ဗာလဲဆိုတော့ကျွန်တော်တို့ကဒီပေါင်းကိန်းက200နှစ်ကိုအနောက်မှာဖြန့်လိုက်တာเนาะနောက်တစ်ခေါက်နောက်တစ်နည်းဒုတိယနည်းပေါ့ဒါကြတော့ဆီယမ်ကဘာလုပ်မလဲဆိုရင်ဒီ45ကိုဆီယမ်ကပေါင်းကိန်းလုပ်လိုက်မယ်200နှစ်ကိုမြောက်ကိန်းလုပ်မယ်ဒါဆိုရင်45ကိုပေါင်းကိန်းဆိုသူကဖြီးလိုက်မယ်ဖြီးမယ်ဆိုရင်40နဲ့5နဲ့ပေါ့အစွန်းထွက်ပြီးတော့သူတို့နှစ်ခုလုံးက200နှစ်နဲ့ဆိုင်တယ်เนาะပြီးလို့ရှိရင်ဆီမကဘာလုပ်မလဲဆိုရင်ဒီ40ဒီ200နှစ်နဲ့လည်းမြောက်မယ်ပြီးတော့ဒီ5ဒီ200နှစ်နဲ့လည်းမြောက်မယ်ဒါဆိုရင်1000နဲ့10သူက8000နဲ့80အဲ့တော့သူတို့နှစ်ခုပေါင်းလိုက်မယ်ဆိုရင်သူရဲ့အဖြေက9000နဲ့90ရမယ်ဟုတ်ပြီနော်ဒါဆိုရင်ဆီမတို့ကဒီပုံစံအောင်လည်းဒီမှာတွေ့ပြမယ်အဲ့ဒါကဆီမကအဲပေါင်းကိန်းက45ဆိုတော့နော်ပေါင်းကိန်းက45ဆိုတော့သူ့ရဲ့ဆီမက40အပေါင်း5လောက်လိုက်တယ်မြောက်ကိန်းကတော့အမြောက်200နှစ်ပေါ့ပြီးလို့ရှိရင်ဒီ200နှစ်ဒီ40ပေါ်လဲဖြန့်မယ်5ပေါ်လဲဖြန့်မယ်ဆိုတဲ့သဘောထားကိုရေးပြမယ်ဆိုရင်40အမြောက်200နှစ်တကွင်းပြီးတော့အပေါင်း5အမြောက်200နှစ်ပေါ့အဲ့ပြီးတော့မှဆီမတို့40နဲ့200နှစ်နဲ့မြောက်တဲ့အဖြေက8080အပေါင်း5မြောက်200နှစ်က1010အဲ့ဒါပေါင်းလိုက်မယ်ဆိုအဖြေက9090ရမယ်အဲ့တော့ကိုကြိုက်တဲ့ပုံစံတော့ပေါ့နော်ဒီမှာဆိုလို့ရှိရင်ဒါအဖြေထုတ်လိုက်ပေါ့ပြောလို့ရှိရင်တော့ answer ဆိုပြီးတော့အဖြေထုတ်ပြီး answer ဆိုပြီးတော့9090ဒါပြီနော်ပြီးတော့ဂါကြီးဂါကြီးကကြတော့သူပြရတာက3အမြောက်593ဆိုတဲ့တကွင်းရဲ့ပြီးတော့အပေါင်းခွင်းစား2အမြောက်593ဆိုပြီးရတယ်အဲ့တော့သူပြရတဲ့နေရာမှာကျွန်တော်တို့ကြည့်တဲ့အခါဘသူကတူလဲဆိုရင်993ကတူတယ်အဲ့ဆိုတူတယ်ဆိုရင်အဲ့ဒီတူတာတွေကဘာကိန်းလဲဆိုရင်မြောက်ကိန်းဖြစ်တယ်တူတာမြောက်ကိန်းဆိုတော့ဒီမှာမတူတဲ့ဟာတွေကပေါင်းကိန်းဒါဆိုရင်3ဆိုတဲ့ကဏ္ဍရဲ့2ဆိုတဲ့ကဏ္ဍရဲ့ပေါင်းကိန်းဖြစ်တယ်ဒါဆိုရင်ကျွန်တော်တို့သူ့ကိုဖြန့်ဝေရကုန်တတိပုံစံမျိုးရေးမယ်ဆိုရင်မြောက်ကိန်းက993ပေါင်းကိန်းက3ရဲ့2ရဲ့အစမနှစ်နည်းရေးမယ်ပထမနည်းကမြောက်ကိန်းကိုအနောက်မှာထားပြီးရေးမယ်ပေါင်းကိန်းကိုအရှေ့မှာထားပြီးရေးမယ်ပေါ့နော်အဲ့လိုပုံစံမျိုးရေးကြည့်မယ်ဒါဆိုကျွန်တော်ကပေါင်းကိန်းကိုအရှေ့မှာထားမယ်ဆိုတော့3ရဲ့2ရဲ့ပေါင်းတာကပေါင်းကိန်းဆိုတော့3အပေါင်း2ကအရှေ့မှာရေးမယ်ဂွင်းခတ်ပြီးတော့မြောက်ကိန်းဖြစ်တဲ့အမြောက်993အနောက်မှာထားမယ်ဆိုတော့အမြောက်993ပြီးတော့ကျွန်တော်တို့ဒါဒီရှင်းလို့ရပြီ3ရဲ့2ရဲ့ပေါင်း5အဲ့တော့5အမြောက်993အဲ့တော့ဆက်ရှင်းလိုက်မယ်ဆိုရင်အဖြေက2965ဆိုပြီးတော့ရမယ်ဟုတ်ပြီနော်ဒါကကြတော့ answer ထုတ်ပေါ့ဒါကဘာလို့လဲဆိုလို့ရှိရင်ကျမတို့ဒီမြောက်ကိန်းကိုအနောက်မှာထားတာပေါ့ပြီးတော့တခါနောက်တနည်းသူကကြတော့ကျမတို့ဒီမြောက်ကိန်းဖြစ်တဲ့993အရှိမထားမယ်ပေါင်းကိန်းဖြစ်တဲ့3နဲ့2ကိုဝင်ထဲမှာအနောက်မှာရေးမယ်ဒါဆိုရင်993အမြောက်ကအရှိမထားမယ်ပေါင်းကိန်းဖြစ်တဲ့3ရဲ့2ရဲ့ပေါင်းတာကအနောက်မှာရေးမယ်ဒါကြောင့်မလို့ဂွင်းစာ3ပေါင်း2ဂွင်းပိတ်ပေါ့
Pino session meso to a nipa nga no, a ro nga goza to, a miang nga su viame, session meso in, natong goya, tossang nga su viame. A ro goja in new dolu yare, miang gang shima tale yare, a nama tale yare. Ro nga nga jaro, chao yato, a miang kune ye, ro to a miang chao to ye, demale tura, palezo in chao to wa dure, a dure gang di bagainesu miang gang. Mà đủ ra khuôn nền là tổng này, ở đây là bao nhiêu? Đó là những năng lý tuyển mẹ bắt mà nhìn là cháu là tổng nào mà thả mẹ giá mù lũ bao nhiêu ngủ nó bao nhiêu ngủ xe mà nó xe mà nhìn mẹ ở khuôn nền là tổng bao nhiêu ngủ xe mà nhìn đó quyền giá khuôn nền là bao nhiêu tổng quyền bệnh nhau kênh phía cháu là tổng nào mà nhìn đấy ở đó nhau cháu là tổng vì nó xin lại mẹ khuôn nền là tổng bao nhiêu tất xe tất xe em nhau cháu là tổng ở đó xin lại mẹ xu hình cháu tháo nền tổng dễ xử dụng giá mẹ đó là tần nhì bộ nó tần nhì nó tần nhì là giá đó tamaru di miao kain phi de chao tong shi ma yi me da so lo shin 603 miao paung kain go naw ma tha me so lo khone a paung 3 pi yin set shin me so yin khone a paung 30 so lo 603 miao 30 set phi shin me so yin 6030 di lo ni le mhan le arika ara samaru ka tu pi ya le de ma miao kain ne paung kain ne go khwet ta ka me pi lo shin miao kain go naw ma tha ma la a shi ma tha ma la ko chai de poun sa ma tha lo ya de